င်္ဂလာပါခင်ဗျာတင်းနှိုင်းတရေစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကိုဒဝဲဝတ်ဝိုင်းတော်သားတွေကစူးစီးတင်ဆက်ထားတာပါဒီနေ့တင်ဆက်ပေးမယ့်တင်တွေကတော့တင်းနှိုင်းတိုင်းမှာနေရဆော့ခွာထရက်ဖစ်နေရာသို့တိုးတောင်းခွဲရှိလာတဲ့အကြောင်းဒဝဲမြို့ပေါ်ကဌာနဆိုင်ရာယူရီနာမှာပိုးပေါက်တဲ့အကြောင်းအာဆီယံနိုင်ငံတို့အနေနဲ့အာဏာသိမ်းစစ်တပ်ကိုပြင်းပြင်းထန်ထန်အရေးယူကြဖို့အမေရိကန်အစိုးရကတိုက်တွန်းတဲ့အကြောင်းကြောင်ဖောင်လို့ဖို့အတွက်ဒဝဲဒေတာထွက်ဝါဘွားတွေလာဝယ်နေတဲ့အချိန်နေတပါကျော်ဒေတာရှင်ဒေလာဆွတ်ကိုတိုင်းမာလာဖျော်ပြဖို့တိုင်းဝန်ကြီးချုပ်လောင်ကဖေးကြားတဲ့အကြောင်းချင်းမိုင်မျိုးမှာတရားမဝင်ဖွင့်ထားတဲ့မြန်မာလူမျိုးစားတောက်ဆိုင်ပိုင်ရှင်နဲ့မြန်မာအလုံသမားတွေဖမ်းခံရတဲ့အကြောင်းပါဝင်ထိုးတက်သွားတဲ့အခေါက်ရွှေနဲ့ထိုင်းဘတ်စေးတက်ကြစားတဲ့တဲ့ရင်တွေကိုနားဆင်ရမှာပါဒေါ်လာတွေဖြစ်ခဲ့တဲ့တိုက်ပွဲတွေကြောင့်တင်းနှိုင်းတိုင်မှာနေရဆွန့်ခွာထွက်ပြေးခဲ့ရသူတထောင်ကျော်ထပ်တိုးလာပါတယ်။ဒါကြောင့်မို့တိုက်ထဲမှာစေဘေးရှောက်အရေးတွက်ကစုစုပေါင်း3000ခွဲအထိရှိလာပြီလို့ FE5 တင်းနှိုင်းရဲ့လာစဉ်ထုတ်ပြန်ချက်အရသိရပါတယ်။ FE5 တင်းနှိုင်းဟာတင်းနှိုင်းတိုင်ထဲပြည်ပခအခြေအနေတွေအရသာတွေပေါ်ကျူးလွန်မှုတွေအရေးကြီးတဲ့လူမှုစီးပွားအဖြစ်ပျက်တွေစစ်ပွဲနဲ့စေဘေးရှောက်အခြေအနေတွေကိုသူတည်တနာပြုပြီးလစဉ်အစည်းအဝေးခန်းစားထုတ်ပြန်နေတာပါပြီးခဲ့တဲ့ဧပြီလနဲ့မေလကတင်းနာကြီးတိုက်တဲ့စေဘေးရှောင်း 34,000 ကျော်ရှိတယ်လို့ဆိုပါတယ်တဲချောင်းမြို့နယ်မှာစစ်ကောင်စီကစစ်ကြောင်းထိုးဝင်ရောက်ခဲ့ပြီးအရာသားတွေကိုအစီတပ်ဖြတ်တာနေမီရှုဒါတို့ကြောင့်စေဘေးရှောင်းအရေးတွေတောင်းချီရှိခဲ့ပြီးတချို့ကနေရပြန်သွားကြပြီလို့ဆိုပါတယ်နောင်လုံးမြို့နယ်တဲကအောက်ကျော်ညောပြင်ကျော်ပြင်ကျမတ်တရွာရှိဒေသခံ 5,000 လောက်ကစေဘေးရှောင်နေရဆဲဖြစ်တယ်လို့ဆိုပါတယ်ဆဲဝချိုရဲ့ကြီးညာခံထားရတဲ့ဘလော်နဲ့တင်းနှိုင်းမျိုးနဲ့မှာတိုက်ပွဲတွေခက်စစ်စစ်ဖြစ်နေတာကြောင့်နေရဆော့ဖာရသူ 19,000 ကျော်ရှိခဲ့တယ်လို့ဆိုပါတယ်စက်ကောင်စီကဆန်းရိတ်ခါနဲ့စေဝါတယ်ယူခွင့်ကတ်တတ်ထားလို့မိုးရာသီမှာစာနတ်ရိတ်ခါအမုတ်ကာနဲ့စေဝါအကူအညီတွေပုံမလိုအပ်နေတယ်လို့ဆိုပါတယ်ဒါကြောင့်မို့တင်းနှာကြီးတိုက်တဲ့ကစေဘေးရှောင်းတွေကိုအကူအညီပေးနေတဲ့အဖွဲ့တွေကဝတန်အိုးအတွက်ဆန်းစုဖို့ကံပေးလုပ်ပြီးစေဘေးရှောင်းတွေအတွက်အလူခံနေပါတယ်တဝဲမျိုးပေါ်ရှိလာမကယိုနဲ့ကာညာနာယိုလန်ထာမှာဇူလိုင်လ10ရက်နေ့လည်ကပိုးပေါက်ကွေခဲ့ပါတယ်ပိုးပေါက်ကွေခဲ့တာကြောင့်ဝဲကျွန်းရက်ကွက်ကအသက်30ကျော်အရွယ်အမျိုးသားတူတန်ရရခဲ့တယ်လို့ဆိုပါတယ်ပိုးပေါက်ပြီးနောက်မှာတော့အရာဝတ်တွေပါဝင်စက်ကောင်စီတပ်သားတွေစစ်ဆေးတာတွေတိုးဆောင်ခဲ့တယ်လို့မြို့သစ်အလံအချို့မှာရှာဖွေစစ်ဆေးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီပေါက်ကွဲမှုနဲ့ပတ်သက်ပြီးသိစိတ်အခြေအနေကိုတော့မသိရသေးပါဘူး။အာဆီယံအဖွဲ့ဝင်နိုင်ငံတို့အနေနဲ့အာဏာသိမ်းစစ်တပ်ကိုပြင်းထန်စွာအရေးယူဆောင်ရွက်ကြဖို့အမေရိကန်အစိုးရကမျှော်လင့်ထားတယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးကတိုက်တွန်းလိုက်ပါတယ်။စစ်တပ်အာဏာသိမ်းမှုကြောင့်အဓိကရိုးတွေနဲ့ပြင်းနေတဲ့မြန်မာနိုင်ငံရဲ့အခြေအနေဟာအင်ဒိုနီးရှားမှာလုံမဲ့အစည်းအဝေးမှာဆွေးနွေးသွားမယ့်အဓိကပြဿနာတွေတည်းကတစ်ခုဖြစ်တယ်လို့သူကပြောပါတယ်။မြန်မာနိုင်ငံအပြင်တောက်တရုတ်ပင်လယ်အတွင်းတရုတ်နိုင်ငံရဲ့အလို့ရတွေကိုပြန်လည်တွန်းလှန်ရမှာလဲစီလိုစွာလှုံ့ဆော်ကြဖို့တိုက်တွန်းထားပါတယ်။ဂျွန်လာတုံကလည်းစက်ကောင်စီထိချုပ်မှုအောက်ရှိဗန်နက်ခုကိုအမေရိကန်အစိုးရကအရေးယူပိတ်ဆို့ထားပါတယ်။ခုနှစ်ကြားဖောင်ရသည့်အတွဲဒဝဲဒေသထွက်ဝါဘွားတွေကိုမွန်ပြည်နယ်ကလာဝယ်နေကြပါပြီ။ကြားဖောင်ရသည်ကစက်တင်ဘာလကဧပြီလအထိအလုပ်ကင်ကြပြီးဖောင်တွက်ဝါဘူတို့ဒဝဲဒေသမှလာဝယ်ကြတာပါ။ဝါဘွားတလူကိုအရင်နှစ်ကကျပ် 9,000 ပဲဈေးရှိတာကအခုနှစ်မှာတော့ကျပ် 1,000 ဈေးတက်သွားပါတယ်။တဲချောင်းမြို့နယ်မှာတော့တိုက်ပွဲတွေပြိပခအတွင်နဲ့အစစ်စေးများလို့တာကြောင့်ဝါဘွားတွားရဝယ်ယူဖို့အဆင်မပြေဘူးလို့ဆိုပါတယ်အမေရိကန်ထီတီဒေဂီတာကျယ်ပွင့်ဒေလာဆွက်ကွန်တန်ကောင်းမှာလာရောက်ဖျော်ဖြေဖို့ထန်းနိုင်ငံရဲ့ဝန်ကြီးချုပ်လောက်ပီတာကသူ့ကိုယ်ရဲ့ Twitter ကတစင်ရေးသားဖိတ်ကြားလိုက်ပါတယ်ကဘာကျော်ဒေတာရှင်ဒေလာဆွက်ဟာ2014ခုနှစ်စစ်တပ်အာဏာသိမ်းမှုကြောင့်ထန်းနိုင်ငံပြုတ်တော့ပန်ကောက်မှာပြုလို့ဖို့ရည်ရွယ်ထားတဲ့ဖျော်ဖြေပွဲကိုဖျက်သိမ်းခဲ့ရဖို့ပါတယ်ဒါဝစီဝေပြီးထိုင်းနိုင်ငံအနေနဲ့ဒီမိုကရေစီအပြည့်အဝပေါ်ဆောင်လမ်းကြောင်းပေါ်တို့ပြန်ရောက်နေပြီလို့ပီတာကရေးသားဖိတ်ခေါ်ထားတာပါထိုင်းနိုင်ငံချင်းမိုင်မြို့မှာ
တရားမဝင်ဖွင့်လှစ်ရောင်းချနေတဲ့မြန်မာလူမျိုးစားသောက်ဆိုင်ပိုင်ရှင်တူနဲ့မြန်မာအလို့သမား10ဦးကိုထိုင်းအာဏာပိုင်တွေကဂျွန်လ6ရက်နေ့မှာဖမ်းဆီးလိုက်ပါတယ်မြန်မာအလို့သမား10ဦးမှာတင်ဝင်အထောက်အထားတွေမရှိဘဲမြန်မာဆိုင်ပိုင်ရှင်ကအလို့ခန့်အပ်ထားတယ်လို့ဆိုပါတယ်အလို့သမားတွေဟာလောအားခအဖြစ်ဒလာကိုဘတ်8000ရပြီးဆိုင်ဖွင့်လှစ်နေတာတနည်းကြော်ကြာရှိပြီလို့ဆိုပါတယ်ဖမ်းမိတဲ့ဆိုင်ပိုင်ရှင်ကိုနိုင်ငံခြားသားတွေလုတ်ကိုက်ခွင့်မရှိတဲ့အလို့ကိုဝင်ရောက်လုတ်ကိုက်မှုအပြင်မြန်မာအလို့သမားတွေကိုတရားမဝင်အလို့ခံထားမှုနဲ့ပါအရေးယူသွားမယ်လို့ချင်းမိုက်လာဝကရုံကထုတ်ပြန်ထားပါတယ်နောက်ဆုံးတပုတ်အနေနဲ့ရွေစင်းနဲ့ထိုင်းပါစီအတဲကြအချင်းတွေကိုတင်ဆက်သွားပါမယ်ဒီနေ့မှာတော့အခောက်ရွေစင်းဟာအတဲကြံခဲ့ပြီးတခြားသားကိုကြက်9000စီတက်သွားပါတယ်တဝဲဈေးွက်ထဲအခောက်ရွေတခြားသားကို32သိန်း1000ကျဈေးဖွင့်ထားတာပါပါစိတ်ကလည်းရွှေစင်းနဲ့အတူတည်ပြလာပြီးထိုင်းငွေတစ်ပတ်ကို89ကျကျော်ကျော်ပေါင်စီရှိနေပါတယ်ခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ဒီမှာနိုင်ငံသူနိုင်ငံသားများတပ်ပြီးပေါင်းပါနေအများစုလောမြောက်နိုင်ပါစေလို့ဒဝဲဝတ်ဝမ်းတော်သားများကဆုမွန်ကောင်းတောင်းအပ်ပါတယ်ခင်ဗျာ